နှစ်80မြောက်ရှမ်းပြည်နယ်နဲ့အခမ်းအနားကိုရန်ကုန်မြို့ပြည်သူ့ရင်မြမှာကျင်းပပြုလုပ်ခဲ့ပါတယ်ဒီသတင်းကိုတော့စုစုမျိုးပိုင်ကပေးပို့ထားပါတယ်ရှင်ရန်ကုန်မှာရှိတဲ့ရှမ်းတိုင်းသားတွေပါဝင်ဆင်နွှဲတဲ့ရှမ်းပြည်နယ်နဲ့အခမ်းအနားကိုရန်ကုန်မြို့ပြည်သူ့ရင်ပြင်မှာဖေဖော်ဝါရီ9ရက်နေ့ညနေပိုင်းကကျင်းပပြုလုပ်ခဲ့တာပါဒီပွဲဟာရှမ်းတိုင်းသားတွေရဲ့ရိုးရရင်ကျင်းမှုတွေနဲ့ဒလစ်ဒုံနဲ့အကတွေကိုမပြောပြစေဖို့အတွက်ရည်ရွယ်ပြီးပြုလုပ်တာဖြစ်တယ်လို့ရှမ်းပြည်နယ်နဲ့ကျင်းပရဲ့ကော်မတီအတွင်းရေးမှူးကပြောပါတယ်ရန်ကုန်မှာရောက်နေတဲ့ရှမ်းပြည်နယ်ဘွားတိုင်းရင်းသားများအားလုံးညီညွတ်စုစည်းမှုရရှိရန်ဆိုတဲ့ရည်ရွယ်ချက်တစ်ခုဖြစ်ပါတယ်နံပါတ်1ရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီပြည်တော်စုကြီးကြီးပေါ်ပေါက်လာဖို့အတွက်ဒရေတီခဲ့တဲ့ဖေဖော်ဝါရီလ9ရက်နေ့ကိုအမြဲတမ်းအမတ်တရရှိစေဖို့အတွက်ရည်ရွယ်ပါတယ်နောက်တတိယရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီရှမ်းပြည်နယ်ဘွားတရင်သားများရဲ့ရိုးရာရည်ကျင်းမှုများကိုမကွယ်မပြောက်စေဖို့အတွက်အထောက်အကူပြုစီရန်ဆိုတဲ့ရည်ရွယ်ချက်ဖြစ်ပါတယ်နောက်နံပါတ်4ရည်ရွယ်ချက်ကတော့ကျွန်တော်တို့ရှမ်းပြည်နယ်ဘွားတရင်သားလူမျိုးတရင်သားပေါ့မျိုးနွယ်များရဲ့ရိုးရာဒလိထုံးစံများကိုကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ကျန်တဲ့တိုင်းရင်းသားများနားလည်ခံစားသိရှိနိုင်စေဖို့အတွက်မျှဝေခံစားစေဖို့အတွက်ရည်ရွယ်ပါတယ်။ရန်ကုန်မြို့မှာရှမ်းရိုးရာပွဲတွေကျင်းပတာရှပတာကြောင့်အခုလိုရှမ်းရိုးရာတက်လက်မျိုးစုံပါဝင်တဲ့ပွဲမျိုးလုပ်တဲ့အတွက်ဝမ်းသာပီးသည့်ဖြစ်မိတယ်လို့အဲ့ဒီပွဲကိုလာတဲ့ရှမ်းတိုင်းရင်းသားတအူကပြောပါတယ်။ကျွန်တော်တို့ဘာဖြစ်လဲဆိုတော့ရန်ကုန်မြို့မှာဆိုရှမ်းပွဲတွေကျင်းပတာရှားပါတယ်လေ။အခုဆိုရှမ်းလူမျိုးတွေအများစုကရန်ကုန်မြို့မှာလာနေထိုင်တဲ့အတွက်ကျွန်တော်တို့ရှမ်းလူမျိုးတွေချစ်ချစ်ကြည်ကြဒီလိုပျော်ပွဲစင်ပွဲလေးတွေလှုပ်တယ်ဆိုတာကျွန်တော်တို့เนาะအမတ်တရအနေနဲ့လာရောက်ချင်းဖြစ်တယ်ကိုရှမ်းပြည်နယ်လူမျိုးစုအတိုင်းဝိုင်းနေเนาะယဉ်ကျေးမှုတွေပြန်ပြီးတော့တွေ့ရတော့စိတ်ထဲမှာကြည်နူးမိတာပါဒီပွဲမှာရှမ်းရိုးရာပရိသတ်ကပွဲတွေရှမ်းရိုးရာဒလိအကတွေရှမ်းတိုင်းသားတွေရဲ့တိဆိုဖြောပြမှုတွေနဲ့ကပြဖြောပြခဲ့ကြပြီးရှမ်းရိုးရာအဝိအထည်တွေအစားအစာတွေနဲ့ရိုးရာပစ္စည်းတွေကိုလည်းရောင်းချခဲ့ပါတယ်ကျွန်မစုစုမျိုးပိုင်းပါ